အစိုးရတည်တံငါးနှစ်တာကာလအတွင်းမှာတာဝန်ထမ်းဆောင်ခဲ့တဲ့လွတ်တော်ကိုယ်စားလှယ်တွေကိုတလုံးတစ်ဆက်ပင်စင်စစ်ချင်းမြင့်မဲ့ဆိုတဲ့အပေါ်မှာဝေဖန်မှုတွေရှိနေပါတယ်ဒီသတင်းကိုတော့ဦးအောင်ကိုကိုလာကပေးပို့ထားပါတယ်ခင်ဗျာ တိုင်းပြည်စည်းဝါးရေးအကြံတဲနဲ့ရင်ဆိုင်နေရချိန်မှာပြည်သူတွေကထည့်ဝင်တဲ့အခွန်အခကျင်းဝေးတွေကိုဒီလိုချင်းမြင့်ဝင်မျိုးတွေမှာမတုံးသင့်ပဲတိုင်းပြည်ဖွံ့ဖြိုးရေးကဏ္ဍတွေမှာသာတုံးဆွဲသင့်တယ်ဆိုတဲ့အကြောင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှာဗဟိုအလုံးမှုဆောင်အဖွဲ့ဝင်တအူးကအခုလိုဝေဖန်ထောက်ပြလိုက်ပါတယ်။အင်္ဂလိုတိုင်းပြည်ဟာအင်္ဂလိုလိုဖွံ့ဖြိုး
ရှိတယ်ငွေကြီးကိုစနစ်တကျကိုင်ကိုတုံးချဖို့နော်စနစ်တကျကိုင်ကိုတုံးချဖို့နောက်ပြီးတော့ချွေတာဖို့နော်ဘာဖြစ်လဲဆိုတော့တိုင်းပြည်ရဲ့ချွေတာလိုက်တဲ့ပုံရှင်အကြေရုံနိုင်ငံသူနိုင်ငံသားတွေအကြေရုံဖွံ့ဖြိုးတိုးတက်လို့ပို့တယ်ငွေကြီးကိုရရနိုင်တယ်အကြေရုံပြည်ရှိပါတယ်လက်ရှိတာဝန်ထမ်းဆောင်နေကြတဲ့အမှန်လောင်းတွေအနေနဲ့ပြည်သူတွေရဲ့အကျိုးစီးပွား တိုင်းပြည်ဖွံ့ဖြိုးတိုးတက်ဖို့အတွက်ကိုယ်စားလှယ်အဖြစ်ဝင်ရောက်ရှင်ပြိုင်ခဲ့ကြခြင်းကလေးကစီရင်အနေနဲ့တဦးတယောက်ကိုကျပ်သိန်း90ကျော်ကနေကျပ်သိန်း100နီးပါး၃ဆွဲနိုင်ခဲ့ကြတာပါဒီလိုထောင်ထဲချီနေတဲ့ပုံကိုယ်တွေကိုလာဆောင်ငွေအပြင်ချင်းမြင့်ငွေထပ်ပေးမယ်ဆိုရင်နိုင်ငံတော်ဘတ်ဂျက်များစွာထိခိုက်နိုင်တယ်လို့တိုင်းရင်းသားစီလုံးညီညွတ်ရေးပါတီကတာဝန်ရှိသူတဦးကအခုလို
ရှိခဲ့တယ်လို့အကဲလို့ဟိုမကြဘူးမသိဘူးအလားတူပဲဒီဘက်ပိုင်းမှာဒီတပါတီစနစ်ဒီစနစ်ပေါ်ဆိုရှယ်စနစ်နဲ့ဒီလုပ်ခဲ့တဲ့လှုပ်တော်မှာတောင်းပါလေသူကလာစားတဲ့ဘုံတို့ထောက်ပံ့ပြီးပြီးခဲ့တာရှိတယ်တနေ့ချင်းပဲစီဝေးတက်တက်ရက်ပဲထောက်ပံ့ပြီးခဲ့တာရှိတယ်။ဒီလိုချင်းမြင့်ဝေတွေကိုအကြောင်းမျိုးမျိုးကြောင့်မပေးသင့်မပေးထိုက်ဘူးလို့ပြောဆိုနေကြပါမိမယ်။ပေးသင့်ပေးထိုက်တယ်လို့ပြောဆိုမှုတွေလည်းရှိနေကြပါတယ်။သင်ပါတယ်။ဟိုဒီနေ့ဟိုဘာခေါ်လဲ။ဒါစပြီးပြောကြရသူတို့ကိုချင်းမြင့်နေကုန်ပြူချင်းမြင့်နေအနေနဲ့ပေါ့နော်။သူတို့လုပ်ခဲ့တဲ့တက်တန်းအလိုက်ဒါကိုဘာပေးစင်လာတာအနေနဲ့ပြေးမယ်ဆိုတော့လေဟိုဒီဖြစ်ပါတယ်။ဒါပေမဲ့စောစောကပြောသလိုပေါ့လေ။ဒီဟိုဒီညအတိုင်းပြည့်ဆင်းရဲတဲ့အတိုင်းပြည့်ပေါ့။ဟောဒါဘတ်ဂျက်ကလည်းတိတ်ပြီးတော့မရှိဘူးအဲ့မှတန်းနေပါနေတယ်တနိုင်ငံလုံးအတိုင်းအတာနဲ့အဲ့ဒီလွတ်တော်ကိုယ်စားလှယ်တွေပြီးမယ်ဆိုတော့လေဒါတော့အတိုင်းအတာတစ်ခုကတော့များတော့များတာပေါ့လေနော်လွတ်တော်တက်တန်း၅နှစ်ရှိတဲ့ကိုယ်စားလှယ်တွေနဲ့2012ခုနှစ်ဂျားပြက်ရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့လွတ်တော်ကိုယ်စားလှယ်တွေရှိကြပြီးတာဝန်ထမ်းဆောင်ခဲ့တဲ့နှစ်အလိုက်တစ်လုံးတစ်ခဲတဲ့ပင်စင်ခံစားကြရမယ်လို့သိရပါတယ်ကျွန်တော်အောင်ကိုဘိုးလက်ပါ